Hello, မင်္ဂလာပါ။ဒီနေ့ကျွန်တော်တို့ဘတ်ငွေ50မြန်မာငွေ2500ကျပ်မလေးရှားပတ်စံ Ringgit Connect နဲ့ကျွန်တော်တို့ဘာလို့မလေးရှားနိုင်ငံကိုသွားရောက်လဲပတ်လို့ရပါပြီဆိုတဲ့အကြောင်းကိုဒီနေ့ကျွန်တော်ပြောပြသွားချင်တာပါခင်ဗျ။ COVID ရောဂါကြောင့်နှစ်နှစ်လောက်မလေးရှားနိုင်ငံဖက်ကနေပိတ်လိုက်ရတဲ့အတွက်ကြောင့်ဒီခီးစဉ်ကတော့အခုပြန်လည်ဖွင့်လှစ်နေပါပြီ။ပဲချင်းကနေစပြီးပြန်လဲပြီးတော့ဖွင့်လက်မလဲပြင်စင်းကနေစပြီးတော့ကျွန်တော်တို့တွားလို့ရမလဲဆိုလို့ရှိရင်ဇူလိုင်လ15ရက်နေ့15ရက်နေ့ဆိုတာကတောက်ကြနေကြပါတယ်ဘောနော်အဲ့ဒီနေ့နဲ့စပြီးတော့ထိုင်းနိုင်ငံကနဲ့မလေးရှားနိုင်ငံကိုယထာနဲ့တနားပဲကြာမှာဖြစ်တယ်ကျွန်တော်တို့စပြန်မလဲပြီးတော့တွားလာလို့ရပါပြီကျွန်တော်တို့ထိုင်းနိုင်ငံတောင်ပိုင်းရဲရိုင်းကနဲ့မလေးရှားနိုင်ငံဗီဇာပေါ့ပတောင်းဗီဇာအဲ့ဒါကိုချိတ်ဆက်ထားတဲ့ထိုင်းနိုင်ငံပိုင်မြေထားတဲ့သွားလာရမှာဖြစ်ပါတယ်အဲ့တော့မနေ့7နာရီကနေဘောနောညနေ3နာရီကြားထဲမှာသွားလာလို့ရတယ်လို့အဲ့ချိန်မှာလည်းလက်မှတ်တွေလည်းဝယ်ယူရရှိနိုင်တယ်တနေ့မှာနှစ်ကြောင်းကြီးစင်ပြီးဆွဲတော့မှာဖြစ်ပါတယ်လို့ဒါကြောင့်မြန်မာနိုင်ငံသားမြန်မာနိုင်ငံသူများထိုင်းနိုင်ငံမှာရှိနေကြတဲ့မြန်မာနိုင်ငံသားမြန်မာနိုင်ငံသူများပေါ့ကျွန်တော်တို့မလေးရှားဘက်ကိုဗီဇာရန်ချင်ရင်မဖြစ်ဖြစ်ပေါ့အလဲပတ်သွားချင်ရင်မဖြစ်ဖြစ်ပေါ့သွားလို့ရပါပြီဆိုတာတတိယကောင်ပါရင်လည်းကျွန်တော်ရဲ့ဒီဗီဒီယိုဖန်အတူလေးကိုဒီနေ့မှာကျွန်တော်အဆုံးသတ်ချင်ပါတယ်ကျေးဇူးပြုတင်ပါတယ်